ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးယုံ UN OCHA အကြီးအကဲမစ္စတာမာတင်ဂရက်ဖစ်ဦးဆောင်တဲ့အဖွဲ့ဟာဩဂတ်စ်လ16ရက်နေ့ကအာနာသိစစ်ကောင်းဆောင်ကိုနေပြည်တော်မှာတွားရောက်တွေ့ဆုံခဲ့တဲ့အပေါ်မြန်မာနိုင်ငံမှာဆက်အနာရှင်စနစ်အမြင့်ဖြတ်ရေးတိုက်ပွဲဝင်နေသူတွေနဲ့တိုင်းရင်းသားခေါင်းဆောင်တွေကြားဝေဖန်မှုတွေမြင့်တက်နေပါတယ်စစ်ကောင်စီကမုခမှုန်တိုင်းနဲ့စစ်ဘေးဒဏ်ခံနေရတဲ့မြန်မာပြည်သူတွေအတွက်လူသားချင်းစာနာမှုအကူအညီပေးရင်းနဲ့ပတ်သက်လို့ပိတ်ဆို့ကန့်သတ်ထားချိန်မှာ UN OCHA အကြီးအကဲကအာဏာသိမ်းစစ်ကောင်ဆောင်ကိုတွားရောက်တွေ့ဆုံခဲ့တာဖြစ်ပါတယ်စစ်ကောင်စီကတော့ဒုက္ခရောက်နေတဲ့လူတွေကိုတစားခံသုံးတာပါပဲဟိုမုခကိစ္စမှာဆိုရင်လည်းရခိုင်ချင်းတို့မှာဒီမခမုခထိခိုက်တာကရခိုင်တိုင်းတို့မှာဂွေးတိုင်းတို့မှာလည်းအများကြီးထိခိုက်သွားတယ်အဲ့ဒီဘက်ဆိုဘာမှအကူအညီမရဘူးဘာကြောင့်လဲဆိုတော့စစ်တပ်ကပြေးဆိုနေလို့ဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာမှာကုလသမဂ္ဂရဲ့အကြီးအကဲပေါ့နော် Emergency Relief Coordinator အာမြန်မာနိုင်ငံပြဿနာတွေကိုလူသားချင်းစာနာပြဿနာတွေကိုကူညီပေးခြင်းပြည်နယ်ဆန္ဒနဲ့တွားတာကျွန်တော်တို့အတိမတ်ပြုတယ်ကူညီပေးဖို့အတွက်ကြိုးစားတာလည်းကျေးဇူးတင်တယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးစစ်တပ်ကတော့ဘယ်တော့မှပြည်သူတွေကိုကူညီခဲ့တာမရှိပြည်သူတွေကိုတတ်ဖြတ်နေတာပဲရှိတယ်ဒါကြောင့်စစ်တပ်ကနိုင်ငံရေးအသုံးချဖို့အတွက်အဓိကစူးစမ်းတယ်လို့လည်းကျွန်တော်မြင်ပါတယ်ခင်ဗျစစ်ကောင်းဆောင်ကမစ္စတာမာတင်ဂရက်ဖစ်နဲ့တွေ့ဆုံစဉ်မှာမြန်မာနိုင်ငံမှာကိုဗစ် -19 ကပ်ရောဂါဖြစ်နေချိန်နဲ့မုခမှုန်တိုင်းဖြစ်ပွားချိန်တို့မှာကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေရဲ့ကူညီပေးမှုတွေနှဲပါခဲ့တဲ့အကြောင်းပြောဆိုခဲ့တယ်လို့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးရနိုင်ရေးပုံမပူပေါင်းဆောင်ရွက်သွားဖို့ဆွေးနွေးခဲ့တယ်လို့စစ်ကောင်းဆောင်ဝါဒပြန်သတင်းစာတွေမှာဖော်ပြထားပါတယ်မြေပြင်မှာတော့စစ်ကောင်စီဟာရခိုင်ပြည်နယ်အတွင်းနိုင်ငံတကာအဖွဲ့အစည်းတွေခရီးသွားလာခွင့်ကိုကန့်သတ်ထားပြီးမုခမှုန်တိုင်းနဲ့ပြည်သူတွေကိုလူသားချင်းစာနာမှုအကူအညီပစ္စည်းတွေပေးရရမှာ၎င်းတို့ထံကသာတဆင့်ပေးရကြဖို့ပြောဆိုထားတာဖြစ်ပါတယ်။ဒီလိုကူညီမျိုးတွေကိုပေးမယ်ဆိုတော့အချိန်ချင်းပေါ့နော်ဒါမုခနဲ့ပတ်သက်ပြီးတော့ UN OSHA ကအဓိကပေါ့နော်သူတို့လည်းကြေညာချက်ထုတ်တာတွေရှိရပေါ့ဒါစစ်ကောင်စီကအဲ့ဒီသူတို့ရဲ့ထောက်ပံ့မှုကိုလက်မခံဘူး။နောက်ပြီးတော့သူတို့လည်းနဲ့ပေးရမှဆိုတဲ့သဘောမျိုးပေါ့နော်။အဲ့လိုမဟုတ်ဘူးဆိုရင်သူတို့ကတန့်ွက်တဲ့သဘော။အဲ့လိုကြေညာချက်ထုတ်တာလည်းရှိတော့ကဒီကိစ္စကအလူရှင်တွေရှိတယ်ဆိုရင်တော့ဒါပြည်သူတွေအတွက်ဒါကတကယ်ကိုဝမ်းသာရမယ့်ကိစ္စပါ။အမှန်တော့စစ်ကောင်စီနေနဲ့ဒီပေါ်မှာဘယ်လိုမှသူတို့လည်းနဲ့တူရမှသူတို့လည်းနဲ့လူရမှဆိုတဲ့ဒါအမြတ်ထုတ်စရာအကြောင်းမရှိပါဘူးဒီကိစ္စကတင်းတင်းလေးရဲ့လူရှင်ကိုယ်တိုင်ကမြေပြင်ကိုဒုက္ခတွေရောက်နေတဲ့နေရာကိုသူ့အနေနဲ့သူစီရင်ကောက်ပြီးတော့တူရဲဆိုတာအကောင်းဆုံးအလုပ်ပဲဘောနော်ဂျားကဝင်ပြီးတော့အဟာအတားပြုတာပြီးဂျားယူတော့အမြတ်ထုတ်တာပြီးအဲ့အရာဒီကိုလုပ်ဖို့မလိုဘောမောင်တိုင်းတန်အပြင်းထန်ခံစားခဲ့ရတဲ့ရခိုင်ပြည်နယ်ဟာပြီးခဲ့တဲ့ရက်ပိုင်းကပဲရဲကြီးနှိမ့်ပြမှုဒဏ်ကိုပါထပ်မံကြုံတွေ့ခဲ့ရတာကြောင့်ရခိုင်ပြည်သူတတန်းကျော်အတွက်စားနပ်ရိက္ခာ၊ဆေးဝါး၊အိမ်ဆောက်ပစ္စည်းတွေအပါအဝင်ပြန်လည်ထူထောင်ရေးနဲ့ပတ်သက်တဲ့အရေးပေါ်အကူအညီတွေအမြန်ဆုံးကူညီပေးကြဖို့ရခိုင်မျိုးသားအဖွဲ့ချုပ် ULAA ကတောင်းဆိုထားပါတယ်။လူသားချင်းစာနာမှုအကူအညီတွေလိုအပ်နေတဲ့ရခိုင်ပြည်နယ်အပါအဝင်စကိုင်းတိုင်း၊မကွေးတိုင်း၊ချင်းပြည်နယ်နဲ့ကယားပြည်နယ်ကဒေသအများစုဟာလက်ရှိမှာတော်လှန်ရေးအဖွဲ့အစည်းတွေရဲ့ထိန်းချုပ်မှုအောက်မှာရှိနေတာပါ။ဒါကြောင့်ကုလသမဂ္ဂအဖွဲ့အစည်းတွေအနေနဲ့လူသားချင်းစာနာမှုအကူအညီတွေကိုမြေပြင်မှာအမှန်တကယ်ရှိနေသူတွေတန်းရောက်ရှိနိုင်ဖို့အတွက်စစ်ကောင်စီတခုတည်းကိုညှိနှိုင်းပေးုံနဲ့မရပဲတပ်ဆိုင်ရာဒေသအလိုက်အဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်တင်တယ်လို့ချင်းပြည်နယ်အစိုးရအဖွဲ့ဝန်ကြီးဟောင်းဆလိုင်းအိုက်ဇက်ခင်ကထောက်ပြထားပါတယ်ဆိုတော့အလုံးစုံဟာစစ်တပ်နဲ့ချစ်တွေ့ဆက်ဆံရုံနဲ့အဖြစ်မထွက်နိုင်ဘူးဆိုတဲ့ဥစ္စာကိုကုလသမဂ္ဂဘက်ကတောင်းရှိတဲ့လူတွေကသူ့ကိုလို့ရစေချက်ပေါ့နော်ဒါပထမချက်ဒုတိယတစ်ချက်ကဥမာချင်းဆိုလို့ရှိရင်ဆိုက်ကလုန်းမုခတိုက်ခိုက်သွားတဲ့နေမျိုးတတော်များများကတော်လိုင်းအဖွဲ့အစည်းတွေထိန်းချုပ်ထားတယ်ဖြစ်တယ်။ဒါတော့အဲ့လိုအနေအထားမျိုးမှာဒီ UN အနေနဲ့သက်ဆိုင်ရာနေမျိုးမှာစုံစမ်းထိန်းချုပ်ထားတဲ့အဖွဲ့အစည်းတွေနဲ့ဆက်သွယ်ခြင်းမရှိဘူးဆိုလို့ရှိရင်အဲ့ဒီနေမျိုးမှာရှိနေတဲ့ဒုက္ခပင်ကြည့်ပြီးပေါ့နော်။အဘွားပေးတဲ့ကိတူကိုကြီးရဲ့အစားလို့ထိပ်ပြီးတော့လုပ်မဖြစ်နိုင်ဘူးပြောလို့ရတယ်။ UN OCHA ရဲ့စည်ရင်းတွေရမြန်မာနိုင်ငံမှာလက်နက်ကင်ပရိပကနဲ့တဘာဝဘေးရန်တွေကြောင့်နေရစွန့်ခွာနေရသူတစ်တသမ6တန်းခန့်ရှိနေပြီးအဲ့ဒီဒုက္ခရောက်နေသူတွေကိုလူသားချင်းစာနာမှုအကူအညီပေးရနိုင်ရေးအတွက်လည်းအကန့်အသတ်တွေရှိနေတယ်လို့ UN OCHA ကထုတ်ပြန်ထားပါတယ်။ကရင်ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီအတွင်းရေးမှူးနှစ်ကိုပညာကတော့
စစ်ကောင်စီက UN OCHA နဲ့နိုင်ငံတကာရဲ့လူသားချင်းစာနာမှုဆိုင်ရာကူညီထောက်ပံ့မှုတွေကိုအကြောင်းပြပြီးတော်လှန်ရေးနယ်မြေတချို့ကိုထိုးဖောက်လာနိုင်တယ်လို့သုံးသပ်ထားပါတယ်UN ရဲ့ပတ်သက်တဲ့အဖွဲ့ကတရှိရှိလေးအတွက်ကြောင့်မို့တခြားတစ်ခုကတော့စစ်ကောင်စီကတော့လမ်းကြောင်းတော်များကိုထပ်ဖြည့်ပေးမှာပဲဖြည့်နေဆိုတာကတခြားတစ်ခုတော့သူတို့အတွက်ကဒီစီအရဘူးနိုင်ငံရေးအရာအတားစီရနိုင်မယ့်အခင်းချင်းတစ်ခုကိုတွတ်ချက်ပြီးတော့မှာဒီလူရဲစနာထောက်ထားမှုဆိုတဲ့စုစုအောက်မှာကတော့ဒီလိုဝင်ချကိုအတုံးပြသွားနိုင်တယ်ဆိုတာတော့ကျွန်တော်ပြောရတယ်ဒီနေ့ပြောရင်တော့လမ်းကြောင်းတစ်ခုပေါက်သွားနိုင်တယ်ဆိုတာတော့ကျွန်တော်တို့ပြောရတယ်ဒါပေမဲ့ဒီဟာကဒီလိုဝင်ချရဲ့ကိုရွှေတင်ရက်ပြစ်ကိုပြန်ချုပ်ပေါက်တဲ့ကိုချီလာနော်တလားလို့ပဲကျွန်တော်တို့တော့ပြောလို့ရတော့ပါနော်